အားလုံးပဲမင်္ဂလာပါ The Watcher Guide Channel ကနေကြိုဆိုလိုက်ပါတယ်လူတစ်ယောက်ဟာပြန်လာမယ်ဆိုတဲ့အထင်နဲ့အိမ်အပြင်ကိုထွက်သွားခဲ့တယ်ဒါပေမဲ့အကြောက်တရားနဲ့အုပ်ချုပ်ထားတဲ့နိုင်ငံမှာတော့လူတချို့ဟာဘယ်တော့မှပြန်မလာနိုင်ခဲ့ဘူးဒါကတော့ပျောက်ဆုံးသွားတဲ့ခင်မွန်းကိုရှာဖို့အတွက်အာနာရှင်စနစ်ကိုအန်တုခဲ့တဲ့ Eunice Piper ဆိုတဲ့အမျိုးသမီးတဦးရဲ့ဖြစ်ရမှန်ဇာတ်လမ်းလေးဖြစ်ပါတယ်အမှန်တရားအတွက်သူမပေးဆက်လိုက်ရတဲ့မမျှတမှုအကြောင်းလည်းဖြစ်ပါတယ်။ဒီနေ့မှာကိုနဲ့မသိရဲ့လူတစုကအင်အားသုံး၍အိမ်ထဲဝင်ရောက်လာပြီးမိသားစုဝင်တဦးဟာငင်းဆန်ခွင့်မရှိဘဲချင်းချောက်ခေါ်ဆောင်သွားပြီးတော့ထိုမိသားစုဝင်အကြောင်းတရင်အစအနတော့မရတော့ဘဲနဲ့တေတားရှင်လားတောင်တီးခွင့်မရတော့တဲ့အခြေအနေမျိုးကြုံရမယ်လို့တင်တွေးကြည့်ဘူးလား။ထိုအခြေအနေမှာကြံရစ်ခဲ့တဲ့မိသားစုဝင်တွေအနေနဲ့ဘလို့ရှင်တန်ရက်တည်မယ်လို့တင်ထင်ပါလဲထိုဖြစ်ပျက်မျိုးကိုထင်ရစေမယ်အော်စကာဆုပေးပွဲမှာအကောင်းဆုံးနိုင်ငံတကာရုပ်ရှင်သူကိုရရှိခဲ့ပြီးဘရာဇီးနိုင်ငံအတွက်မိုင်းမတ်တိုင်စိုက်ထူနိုင်ခဲ့တဲ့ I'm Still Here ဆိုတဲ့ရုပ်ရှင်ကားလေးနဲ့မိတ်ဆက်ပေးပါစေဒီရုပ်ရှင်ကားလေးကတော့1982ခုနှစ်ဘရာဇီးနိုင်ငံမှာစစ်အာဏာရှင်အုပ်ချုပ်တဲ့ကာလအတွင်းဖမ်းဆီးခံလိုက်ရပြီးခြေရာခံလို့မရအောင်ပျောက်ဆုံးသွားတဲ့ Ruben Piper ဆိုတဲ့လွတ်တော်အမတ်ဟောင်းအကြောင်းသူ့ရဲ့ဇနီး Eunice Piper ကဖုံးကွယ်ခံလိုက်ရတဲ့အမှန်တရားကိုဖော်ထုတ်နိုင်ဖို့နှစ်ပေါင်းများစွာကြိုးစားခဲ့ရပုံပျောက်ဆုံးသွားတဲ့ခင်မွန်းရှာရင်းနဲ့ Eunice နဲ့သူမရဲ့သားသမီး9ယောက်စိတ်ဒဏ်ရာတွေနဲ့ဘဝမှာရုန်းကန်ရှင်သန်ခဲ့ရပုံတွေကိုတင်ဆက်ထားပါတယ်။ Eunice နဲ့ Ruben တို့ဟာချစ်ချင်းမေတ္တာတွေနဲ့ပြည့်နေတဲ့မိသားစုဘဝပျော်ရွှင်စရာအခိုက်အတန့်တွေနဲ့တည်ဆောက်ထားတဲ့ရိုးရှင်းတဲ့ဘဝလေးတစ်ခုကိုရှိခဲ့ကြပါတယ်။ဒါပေမဲ့ရူဘင်ဟာခင်မွန်းတယောက်ဖြစ်ုံနဲ့မကပါဘူး။အထက်လွတ်တော်အမတ်ဟောင်းတဦးလည်းဖြစ်တယ်လို့ချီလီမှာခြေကုပ်ယူထားတဲ့တော်လန်ဟင်းအင်အားစုတွေစီကစာတွေကိုမိသားစုတွေစီကိုပို့ပေးနေသူတဦးလည်းဖြစ်ပါတယ်။ထို့အရာကပဲဘရာဇီးနိုင်ငံစစ်အာဏာရှင်လက်အောက်ကိုရောက်ပြီး9နှစ်အကြာဖြစ်တဲ့1982ခုနှစ်မှာရူဘင်ကိုပြစ်မှတ်ဖြစ်စေခဲ့ပါတယ်။ဒါပေမဲ့ရူဘင်ဘာလုပ်နေလဲဆိုတာသူ့ဇနီးနဲ့ကလေး9ယောက်ကိုပေးမသိထားပါဘူး။ဇန်နဝါရီလ20ရက်နေ့1982ခုနှစ်မှာရူဘင်ပိုင်ပါကကြိုတင်တတိပေးခြင်းရှင်းပြခြင်းတစုံတရာမရှိဘဲနဲ့ခေါ်ဆောင်သွားခြင်းခံခဲ့ရပါတယ်။နာရီပေါင်းများစွာကြာသွားပြီးတော့ဘာအဆက်အသွယ်မှလည်းမရသလိုဘသူ့မှလည်းမေးလို့မရတဲ့အတွက်ကြောင့်မလို့ဇနီးဖြစ်သူ Eunice အတွက်စိုးရိမ်စရာအခြေအနေမှာထိတ်လန့်စရာအခြေအနေဖြစ်တို့ပြောင်းလဲလာခဲ့ပါပြီ။ဘာသတင်းအစအနမှာစုံစမ်းလို့မရတော့တဲ့အခြေအနေကစစ်အာဏာရှင်စနစ်အောက်မှာပိုပြီးခြောက်ခြားစရာကောင်းနေခဲ့ပါတယ်။ဒီနေ့မှာတော့ Eunice နဲ့သူ့သမီးဟာစစ်ကြောရေးကိုခေါ်ဆောင်သွားခြင်းခံခဲ့ရပါတယ်။စစ်ကြောရေးမှာခင်မွန်းဖြစ်သူဟာတော်လန်ရေးအင်အားစုတွေကိုကူညီနေသူတဦးဖြစ်ကြောင်းပြောဆိုခဲ့ပြီးတော့သူတို့လိုချင်တဲ့အဖြေမရမချင်း Eunice ကိုမင်းကုန်းတွေထုတ်နေခဲ့ပါတယ်။ဒီလိုနဲ့ရဲတပတ်ကြာသည့်အထိရူဘင်ဘယ်ရောက်နေရဆိုတာလုံးဝမပြောဘဲနဲ့သူတို့အိမ်ကိုလာလဲသူတွေအကြောင်းသာမင်းနေခဲ့ပါတယ်။တကယ်တော့ Eunice ဟာသူ့ယောက်ျားအရင်ကအထက်လွတ်တော်အမတ်ဖြစ်ခဲ့ဘူးလေဆိုတာလွယ်လို့ကြံတာဘာမှမသိခဲ့ပါဘူး။ Eunice ဟာစစ်ကြောရေးကနေပြန်လွတ်လာတဲ့အခါမှာတော့သူမရဲ့ပျောက်ဆုံးနေတဲ့ခင်မွန်းကိုရှာဖို့အတွက်တငယ်ချင်းမိတ်ဆွေတွေကိုအကြံဉာဏ်တောင်းတိုင်ပင်ခဲ့ပြီးတော့ရူဘင်နဲ့အတူဖမ်းဆီးခြင်းခံခဲ့ရဘူးသူကိုရူဘင်အဖမ်းခံရခြင်းမှာမှန်ကန်ကြောင်းတက်တေထွက်ဆိုပေးဖို့အကူအညီတောင်းခံခဲ့ပါတယ်။ Eunice အမှန်တရားပေါ်ပေါက်ဖို့စ조사နေတဲ့အချိန်အတွင်းမှာပဲရူဘင်ဟာစစ်ကြောရေးမှာတေဆုံးသွားပြီးတောထဲမှာမြေမြုပ်ခံလိုက်ရကြောင်းရဟတ်ရင်ပေါ်ကနေပင်လယ်ထဲပစ်ချခံလိုက်ရကြောင်းစတဲ့ကောလာဟာလတွေကကြားသိခဲ့ရပါတယ်။ပူပင်တောကတွေနဲ့နေရတဲ့ Eunice ဟာကားတံလေရင်တံကြားတာနဲ့ကြောက်တက်လာပါတယ်။ဒါပေမဲ့သူမရဲ့စိုးရိမ်ပူပန်မှုတွေကိုကလေးတွေကိုမသိစေခဲ့ပါဘူး။သူတို့မိသားစုအကြောင်းအင်တာဗျူးလုပ်တော့ဓာတ်ပုံရိုက်တဲ့အခါမှာတမိသားစုလုံးမပြုံးပါနဲ့ခက်တီတီပဲနေပါလို့တောင်းဆိုခဲ့ပေမဲ့ Eunice ကတော့ကလေးတွေကိုပြုံးခိုင်းစေခဲ့ပါတယ်။အချိန်ကြာလာတဲ့နဲ့အမျှ
UNIS တို့မိသားစုမှာငွေကြေးပြဿနာပေါ်ပေါက်လာခဲ့ပါတယ်။ဘဏ်ထဲမှာစုဆောင်းထားတဲ့ပတ်စံတွေဟာလည်းရူဘင်လက်မှတ်ပါမှာထုတ်လို့ရတာဖြစ်တဲ့အတွက် UNIS တို့မိသားစုဟာအိမ်ချမ်းစတဲ့ပိုင်ဆိုင်မှုတွေကိုရောင်းပြီးတော့အဖိုးအဖွားတွေရှိတဲ့ South Paulo ကိုပြောင်းနေခဲ့ရပါတယ်။ UNIS ဟာရူဘင်အတွက်တရားမျှတမှုရရင်ရှေ့နေအဖြစ်တင်နန်းတွေတက်ပြီးစူးစမ်းနေခဲ့ပါတယ်။ဒီလိုနဲ့လူအခွင့်အရေးတက်ကြွလှုပ်ရှားသူဖြစ်နေထိုင်ရင်းနဲ့25နှစ်အကြာမှာတော့ UNIS စီကိုရူဘင်ရဲ့တည်စင်းလာထုတ်လို့ရပြီဆိုတဲ့ဖုန်းကောတစ်ခုဝင်လာခဲ့ပါတယ်။တည်င်းအစနာအောင်ရှာမရပဲပျောက်ဆုံးသွားပြီးတော့တေလားရှင်လားတော့မသိရတဲ့ရူဘင်ဟာဒီလောကကြီးထဲကစွန့်ခွာသွားပြီဆိုတဲ့အတည်ပြုချက်ကိုရဖို့ UNIS ဟာ25နှစ်အကြာစောင့်ဆိုင်းခဲ့ရပါတယ်။ရူဘင်ပိုင်ပါ1981ဇန်နဝါရီလ21နဲ့22မှာစစ်ကြောရေးအတွင်းတပ်ဖြတ်ခံခဲ့ရတယ်လို့ဘရာဇီးအစိုးရဝန်ခံခဲ့ပါတယ်။2014ခုနှစ်မှာတော့ရူဘင်တေဆုံးမှုအတွက်စစ်ရေးအရာရှိ9ယောက်မှတာဝန်ရှိကြောင်းထုတ်ပြန်ခဲ့ပေမဲ့ယနေ့အချိန်ထိဖမ်းဆီးရေးယူခြင်းမရှိခဲ့ပါဘူး။အဲဒီအချိန်မှာခင်မွန်းဖြစ်သူရူဘင်ကိုတသက်လုံးလိုက်ရှာနေခဲ့တဲ့ UNIS ဟာအယ်ဇိုင်းမာရောဂါနဲ့အသက်85နှစ်ရှိနေခဲ့ပါပြီ။ဒီရုပ်ရှင်ကားမှာခင်မွန်းဖြစ်သူဖမ်းဆီးခေါ်ဆောင်သွားခြင်းခံခဲ့ရပြီးနောက်အမှန်တရားပေါ်ပေါက်လာဖို့ဇွဲမလျှော့ပဲတသက်လုံးစူးစမ်းခဲ့တဲ့ UNIS ပိုင်ပါအကြောင်းအဓိကပုံဖော်ထားပါတယ်။ရင်ထဲကဝမ်းထဲပူဆွေးမှုတွေကိုတသက်လုံးမျိုးသိရင်ဘယ်တော့မှမပြောက်တော့မဲ့စိတ်ဓာတ်ရရင်လည်း UNIS ဟာရှင်သန်ခဲ့ရပါတယ်။အာနာရှင်စနစ်အုပ်ချုပ်မှုအောက်မှာ UNIS တို့မိသားစုဟာကြည်ညိုးစရာအမတ်တရားတွေနှစ်ပေါင်းများစွာဖန်တီးနိုင်မဲ့အခွင့်အရေးကိုဆုံးရှုံးခဲ့ပါတယ်။ဒီရုပ်ရှင်ကားဟာဝမ်းနည်းစရာရုပ်ရှင်ကားဆိုတာထက်ရူဘင်လိုတရားမျှတမှုကင်းမဲ့စွာဖျောက်ဖျက်ခံလိုက်ရတဲ့သူတွေရဲ့တမိုင်းကိုတစ်ကမ္ဘာလုံးသိအောင်ထုတ်ဖော်နိုင်ခဲ့တဲ့ဖြစ်ရပ်မှန်ရုပ်ရှင်ဇာတ်လမ်းလေးတစ်ပုဒ်လည်းဖြစ်ပါတယ်။အခုလိုရုပ်ရှင်ကားကောင်းလေးတွေကိုစိတ်ဝင်စားရဆိုရင်ကျွန်တော်ရဲ့ The Watcher Guide Channel မှာအပတ်စဉ်တင်ဆက်ပေးသွားမှာဖြစ်လို့ Like and Subscribe လေးလုပ်ပေးဖို့တောင်းဆိုပါရစေ။